တော်လိုင်းကာလာအတွက်အညာဒေသရဲ့မြို့နယ်တွေမှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားတွေကိုဖျော်ဖြတ်ပြီးအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ဩဇာအာဏာတက်ရောက်တဲ့အုပ်ချုပ်ရေးရန်တရားတွေလက်ပတ်နိုင်ဖို့အတွက်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအဖပြည်သူ့ကာကွယ်ရေးအဖွဲ့ပကဖနဲ့ပြည်သူ့လုံခြုံရေးအဖွဲ့ပလဖဆိုတဲ့ပသုံးလုံးအုပ်ချုပ်ရေးရန်တရားတွေကိုဖော်ဆောင်ခဲ့ကြတာဖြစ်ပါတယ်တော်လိုင်းကလာ၃နှစ်ကျော်ကြာလာတဲ့အချိန်မှာတော့စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားတွေဟာမြို့ပေါ်နေရာတွေမှာလောက်သာလက်ပတ်နိုင်တော့ပြီးကျန်နေရာတွေမှာတော့ပါသုံးလုံးအုပ်ချုပ်ရေးရန်တရားတွေအစားထိုးဝင်ရောက်လာပါတယ်ပါသုံးလုံးရန်တရားတွေနေရာယူကြီးထွားလာတာနဲ့အမျှအဖွဲ့တာဝန်ရှိသူတွေကမလော်ဩဇာတုံးတာပြည်သူတွေကိုဝန်ဆောင်မှုပေးရမယ့်အစားနိုင်ထက်စီရင်ပြုမှုဆောင်ရွက်လာတာတွေရှိလာနေတယ်လို့ဒေသခံတွေနဲ့တပိတ်အဖွဲ့တွေကထောက်ပြကြပါတယ်ဒါကြောင့်လည်းအမျိုးသားညီညွတ်ရေးအစိုးရသက်ဆိုင်ရာဝန်ကြီးဌာနတွေအနေနဲ့တေချာထိန်းချုပ်ကြမှတ်ပေးဖို့လိုအပ်နေပြီလို့မုံရွာလူလူတပိတ်တိုက်ပွဲဥဆောင်ကော်မတီအဖွဲ့ဝင်မချောစုဆန်ကပြောပါတယ်ထိန်းချုပ်ကြမှတ်မှုပေါ့နော်ဒီရန်တရား၃ခုမှာပါဝင်နေတဲ့တာဝန်ခံတွေတိုင်းကိုဟိုဒီရန်တရား၄မှာရန်တရားလည်းတမှုတွေဟိုလောက်ကနေတောက်လျှောက်ပေါ့နော်ကြမှတ်နေရမယ်အခွင့်ရန်တရားဆိုတဲ့အခွင့်ရန်တရားအတရားရေးဆိုတဲ့ဒီမှာတကယ်တရားရေးအလုံးလုံးကြီးရလားဆိုတဲ့အပေါ်မှာပေါ့နော်တောက်လျှောက်ကြမှတ်နေရမယ်နောက်ပြီးတော့လို့ရှိရင်ကိုရန်တရားတွေမှာပါဝင်နေတဲ့သူကိုယ်တိုင်ကဒီလိုမျိုးတွေကျူးလွန်နေတယ်ဒီသူကလက်မခံတော့ဘူးဆိုလို့ရှိရင်ဒီဟာတွေကိုချက်ချင်းအရေးယူဖို့တွေအဲပြုပြင်ပြောင်းလဲတက်မှတ်ပြီပေါ့ဒါတွေကိုအမနာတယ်ပေါ့နော်ဒီလိုတိုင်းမျိုးအစိုးရအနေနဲ့ပေါ့နော်လုတ်တင့်တယ်လို့မြင်နေပေါ့ပါတလုံးရန်ရရအဖွဲ့ဝင်တွေအနေနဲ့လုတ်ဆောင်ရမယ်မူဝါဒစီမင်းတွေမသိရှိတာလုတ်ကင်ပုံမှန်းနေတာကနေပြည်သူတွေထိခိုက်ညံ့တာမှုတွေဖြစ်တာတွေလည်းရှိနေလို့သက်ဆိုင်ရာဝန်ကြီးဌာနအနေနဲ့ပါတလုံးအဖွဲ့ဝင်တွေကိုမုံမှန်တင်နှံတွေပေးဖို့လိုအပ်နေပြီလို့ဆိုပါတယ်ဒါဖြင့်အညာဒေသရဲ့မြို့နယ်တော်တော်များများမှာပါသုံးလုံးအဖွဲ့ဝင်တွေရဲ့မလော်ဩဇာတုံးပြီးလှုပ်ဆောင်တာတွေတွေ့မြင်နေရပြီးအမျိုးသားညီညွတ်ရေးအစိုးရအနေနဲ့လည်းစတင်အရေးယူဖို့ဆောင်ရွက်နေပြီဖြစ်တယ်လို့ရေဦးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တရားရေးဌာနတာဝန်ခံဦးမင်းတော်ကပြောပါတယ်။ဟုတ်ဒီဟာဒီမလော်ဩဇာတုံးတာတွေကတော့ဒါကတော့မြို့နယ်တွေတော်တော်များများမှာတော့ရှိနေတယ်လို့တော့ကျွန်တော်တို့သိရတယ်ပေါ့လေ။အဲ့ဒီအနေထားမှာတော့ဒီမြို့သားညီညွတ်ရေးအစိုးရကလည်းဒီအပိုင်းအတွင်းမှာသတင်းထုတ်ပြန်ထားတာကတော့သူတို့အရေးယူမှုတွေစတင်ပါမယ်လို့တော့ပြန်ထုတ်ထားတယ်ပေါ့ရေးယူမှုပိုင်းမှာတော့ကျွန်တော်တို့ဌာနတွင်းအရေးယူမှုနဲ့သွားမလားတရားရုံးမှာဖြည့်ရှင်းတဲ့ရေးယူမှုနဲ့သွားမလားပေါ့ဒီနှစ်ခုနဲ့သွားရမယ်လို့တော့မြင်တယ်ဒါပေမဲ့လည်းကျွန်တော်တို့တော်လိုင်းရေးကာလဖြစ်တဲ့အတွက်တရားရုံးကနေပြီးတော့တဆင့်အရေးယူတာတော့ဖြစ်လိမ့်မယ်လို့မထင်ဘူးဗျဌာနတွင်းအရေးယူမှုနဲ့သွားမယ်ဆိုရင်တော့ဒီဟာတွေကအဆင်ပြေမှာပေါ့အဲ့လိုရေးယူမှုတွေကတော့လှုပ်လဲလှုပ်ပြရတော့မှာဗျပါတလုံးရန်ရကိုထိန်းချုပ်မှုတွေပြုလုပ်ရမှာအစိုးရဝန်ကြီးဌာနတွေကလည်းဆောင်ရွက်ရမှာဖြစ်တယ်လို့ပြည်သူတွေအနေနဲ့လည်းမိမိမျိုးနွယ်အတွင်းကပါတလုံးရန်ရတွေကိုစောင့်ကြည့်ပြီးလိုအပ်လာပါကထုတ်ဖော်ပြောဆိုမှုတွေပြုလုပ်ပေးဖို့လိုအပ်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ကအမျိုးသားအတိုင်းအမြင်ကန်ကောင်စီ NUCC ကကျင်းပတဲ့ပြည်သူညီလာခံကနေပါတလုံးရန်ရကိုပြန်လည်သုံးသပ်ဖို့ဆုံးဖြတ်ခဲ့ပြီးနောက်မှာအမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်ကလည်းဒီရန်တရားကိုပြုပြင်ပြောင်းလဲရေးတွေလှုပ်ဆောင်သွားမယ်လို့ပြောဆိုထားပါတယ်ခင်ဗျာ။ညစီမသတင်းများဆက်လက်တင်ဆက်နိုင်ဖို့အတွက်တင့်ရဲ့ပံ့ပိုးမှုကိုလိုအပ်နေပါတယ်။ဒါကြောင့်ယခုပဲပံ့ပိုးမှုကိုစတင်လိုက်ပါ။